Alina ဖြစ် Alina အရင်ဆုံးပေါ့เนาะနာမည်လေးချိန်ထားတဲ့အကြောင်းကိုပြောပြချင်ပါတယ်။အိနာအရင်ဆုံးကခရီးခဲ့ပြီးတဲ့ဗီဒီယိုလေးတွေကိုကြည့်ဖို့မယ်။ဒါမှမဟုတ်လို့ရှင်အိနာနဲ့အလုပ်တွဲလုပ်ဖို့မယ်ဆိုတဲ့လူတွေကတော့အိနာကိုစတိုင်းအဖြစ် ติดหาเลยปะเนาะสออินเตอร์เน็ตเอาหน้าสัตว์ตรงๆไปมาสตาร์ริงဆိုတဲ့နာမည်လေးရဲ့ဗီဒီယိုအိနာဆိုတဲ့နာမည်လေးဖြစ်ချိန်ထားပါတယ်လို့ကျွန်တော်ဗိုင်းဗီဒီယိုမှာအိနာဆိုတဲ့နာမည်လေးနဲ့ရိုက်ကူးသွားမှာဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးကတော့အိနာတို့2023လဲကုန်ကန်နေပြီဆိုတော့အကျိုးရှိသွားအောင်လို့ဒီနိုင်ငံခြားမှာပေါ့เนาะကာလတူရေတူတောင်းရောက်လေ့လာနိုင်မဲ့အချင်းပရိုဂရမ်လေးအကြောင်းရှယ
Japan East Asian Network of Exchange for Student and Youth ဆိုတဲ့ program လေးပဲဖြစ်ပါတယ်။ဒီ program ကတော့ဂျပန်တန်ယုံကနေပြီးတော့ဂျပန်မှာရှိတဲ့မြို့တွေမှာပေါ့နော်အထူးသဖြင့်ဒီ Tokyo မြို့မှာရှိတဲ့နေရာလေးတွေကိုတပတ်ပေါ့နော်သွားရောက်လည်လာနိုင်တဲ့ program လေးပဲဖြစ်ပါတယ်။အာသူကတော့ဒီတစ်နှစ်မှာပေါ့နော်နှစ်ချိန်သုံးချိန်လောက်တော့ call လေးရှိတယ်။ဒီအချိန်နေရဒီ offline or online program လေးနဲ့ season ပေးနေရပေါ့နော်။ဒီဒီသမားမှာတော့ဒီ rugby နဲ့ပတ်သက်ပြီးတော့ဒီခေါ်ပြီးသွားပြီဆိုတော့နောက်ထပ်ပေါ့နော်ခေါ်မဲ့ program လေးတွေမှာလည်းဒါစူးစမ်းပြီးတော့ရှောင်နိုင်ဖို့တဲ့ assignment လုပ်ပေးလိုက်ပါတယ်။ဒါပေမဲ့လည်းဒီprogram လေးကလေတစ်ချိန်နဲ့တစ်ချိန်ပေါ့နော်ခေါ်တဲ့ဒီလူရေအတွက်နဲ့အသက်ကန့်တက်ချက်တည်းကတော့မတူပေါ့နော်တစ်ခါတလေမှာ high school student တွေတော့ပဲဟိုပဲခေါ်တဲ့ program လေးလည်းရှိတယ်ဒါကြောင့်မို့လို့ဒီလိုရှိပေမဲ့လို့လည်းဒီ undergraduate တွေခေါ်တော့များတဲ့အတွက်ကြောင့်မို့လို့ဆိုရင်ဒီပထမပိုင်းလေးတွေကိုထည့်ပေးထားပါတယ်ဆိုတော့ဒုတိယတစ်ခုကတော့ global UGRED လို့ခေါ်တဲ့ global undergraduate exchange program လေးပဲဖြစ်ပါတယ်ဒီ program လေးကတော့အယ်လီနာတို့ဒီ US ကိုပေါ့နော် semester တစ်ခု၄လစာခမဲ့တွားရောက်လည်လာနိုင်မဲ့program လေးပဲဖြစ်ပါတယ် benefit တွေနေနဲ့ကတော့ဒီ visa j ရအစဒီလေးခြေစားစိတ်နေစိတ်ဒီအကုန်လုံးကိုထောက်ပံ့ပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ဒေချာပေါ့ try ကြည့်တဲ့ program လေးလည်းဖြစ်ပါတယ်ဒုတိယအပိုင်းနေနဲ့ကတော့ဒီအသက်19နှစ်အောက်ပေါ့နော်ရှိတဲ့လူငယ်လေးတွေအတွက်ရှာထားနိုင်တဲ့ program လေးဖြစ်ပါတယ်ပထမဆုံးတစ်ခုကတော့ MILD လို့ခေါ်တဲ့မြန်မာ Youth Leadership Program ပဲဖြစ်ပါတယ်။ဒီ program ကတော့ US မှာ6ပတ်တာလေ့လာနိုင်မှာဖြစ်ပြီးတော့ဒီအသက်အားဖြင့်ကတော့16နှစ်ကနေပြီးတော့19နှစ်အတွင်းရှောက်ထားနိုင်မှာဖြစ်ပါတယ်။သူကလည်းဒီ Global UGRED လို့ဒီ benefit တွေကအတူတူပဲပေါ့နော်။နေခြင်း visa ရေးစားခြင်းနေခြင်းအကုန်ထောက်ပံ့ပေးမှာဖြစ်ပါတယ်။ပြန်နောက်တစ်ခုအနေနဲ့ကတော့ project လေးတွေပေါ့နော်။အတွက်ဒီမြန်မာနိုင်ငံကိုပြန်လာတဲ့အခါမှာ project လေး blue project လေးလုပ်မယ်ဆိုတော့ဟာလေးပတ်သက်ပြောလဲအစေးလေးတော့ရေးရတယ်ပေါ့နော်ဒါကြောင့်မို့နည်းနည်းလေးပုံပြောလို့ဒီကနေ့ပြင်ဆင်ရတယ်ဒီမှာတစ်ခုရှိတာကအဲ့ဒါဒီမှာဒီ program တစ်ခုပဲဒီချပြင်ဆင်မှုပြောတာမဟုတ်ဘူးပေါ့နော်အဲဒါဒီ exchange program လေး fully funded တဲ့ scholar တွေဆိုတာကပြိုင်ဆိုင်မှုကညားတဲ့အတွက်ကြောင့်မို့လို့ဘယ် program ပဲဖြစ်ဖြစ်တော့ကိုယ်ကဒီချလေးပြင်ဆင်ဖို့တော့လိုအပ်ပါတယ်နောက်တစ်ခုကတော့ SEAYLB လို့ခေါ်တဲ့ Southeast Asia Youth Leadership Program ဖြစ်ပါတယ်။သူကတော့ US မှာ3ပတ်ကြာတွားရောက်လေ့လာနေမှာဖြစ်ပြီးတော့အသက်အားဖြင့်တော့15နှစ်ကနေပြီး18နှစ်အတွင်းရှိတဲ့လူငယ်လေးတွေရှောက်ထားနေမှာဖြစ်ပါတယ်။သူကတော့ဒီ Global GRAD နဲ့MILB တို့နဲ့အတူတူပဲပေါ့နော် Benefit တွေအကုန်အတူတူပဲ Fully Funded ဖြစ်ပါတယ်။တခုတင်ကားကတော့ MILB နဲ့ SEAYLB Program မှာဆိုရင်တော့အသက်30နှစ်အထက်ရှိတဲ့ဆရာဆရာမတွေ community leader တွေအနေနဲ့ဒါပါဝင်လျှောက်ထားနိုင်မှာဖြစ်ပါတယ်။ Adapt Chaperone အနေနဲ့ပေါ့နော်ပါဝင်လျှောက်ထားနိုင်မှာဖြစ်ပါတယ်။ဆိုတော့ဒီအသက်30နှစ်ထက်ရှိတဲ့ဆရာဆရာမတွေလည်းဒါကိုယ်အနေနဲ့နိုင်ငံခြားကိုပေါ့နော် US ကိုဒါတွားရောက်လေ့လာခြင်းတွေတွေအတွက်ခွင့်လန်းကောင်းဝင်ဖြစ်ပါတယ်။ So ဇာရင်အခု share လုပ်ပေးခဲ့တဲ့ program လေးရတာဇာရင်လက်လန်းပြီးတလောက်ပေါ့နော် fully funded နေပါဖြစ်တဲ့ program လေးတွေကိုဆက် share လုပ်ပေးတာဖြစ်ပါတယ်။ဒီ program နဲ့ပတ်သက်ပြီးတော့အသေးစိတ်နဲ့ရှောက်လာရှောက်ပုံတွေကိုတော့အလီဒါပေါ့နော်ဒီ description အောက်လေးပါပေါ့နော်တသက်လေး link ချပေးရတယ်ဆိုတော့ idea နဲ့တစ်စက်တော့လေ့လာနိုင်ပါတယ်။ဆိုတော့အင်တာရဲ့ video တွေကဒီလောက်ပါပဲ။ video လေးကိုဆုံးဖြတ်ကြည့်ပြတာအောင်ကျေးဇူးတင်ပါတယ်။နောက်ထပ် video လေးတွေမှာလည်းအခုလိုမျိုးအကျိုးရှိတဲ့ video လေးတွေကိုဖန်တီးပေးဖို့ရှိတာဖြစ်တဲ့အကြောင်းမလို့အင်တာကို
上级部配合完事。阿罗梅 ，see you 吧。